ထရိုက်တန်ညိုမင်းလွင်ရဲ့ပထမဆုံးသိပ္ပံစကားဖြစ်တဲ့အနန္နာရိုက်အော့နိုထရာအတွက်တရုတ်ဆောင်တင်ရွေးချယ်လိုက်ပြီဆိုတဲ့အကြောင်းကိုတော့ MCN သတင်းထောက်ရင်မောင်ကအခုလိုပဲသတင်းပေးပို့ထားပါရရှင်။ဆက်ပြီးတော့ကြည့်ရပါတယ်။အဲ့ဒီတော့ online voting တွေမှာအများဆုံးနိုင်ငံကအစင်တန်းမီအောင်ရိုက်ကူးပေးသွားမယ်အနန္နာရိုက်အော့နိုထရာဇက်ကားအတွက်လူရွေးချယ်ပွဲကိုဇူလိုင်လ26ရက်နေ့ကရန်ကုန်မြို့ပြည်လက်မပေါ်မှာရှိတဲ့တော်ဝင်စင်တာမှာပြုလုပ်ခဲ့ပါတယ်။ဒီဇက်ကားကိုဒရိုက်တာညိုမင်းလွင်ကရိုက်ကူးပေးသွားမှာဖြစ်ပြီးအဲဒီဇက်ကားအတွက်တရုတ်ဆောင်ရွေးချယ်ရမှာတော့အနန္နာရဲ့ကအမှုပညာဝါသနာပါတဲ့တရုတ်ဆောင်မျိုးသမီးတွေကမှတယောက်ကိုသာရွေးချယ်ခဲ့တာပါ။ဒီလိုရွေးချယ်ဖို့အတွက်ဒရိုက်တာညိုမင်းလွင်ဟာသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကနေတဆင့်ဒါလူကြီးဆရာကိုရွေးချယ်ခဲ့တာဖြစ်ပြီးဒါလူကြီးရဲ့ရွေးချယ်မှုတွေကြောင့်လည်း online ဆာမျက်နှာတွေမှာဒရိုက်တာညိုမင်းလွင်အနေနဲ့ဝေဖန်ခံရမှုတွေရှိခဲ့တာပါ။အဲဒီတန်းပါတယ်။ဒါဟိုကျွန်တော်အနေနဲ့ဟိုရုပ်ရှင်လောကအတွက်အလဲပြောင်းတစ်ခုဖြစ်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကျွန်တော်ကိုယ်တိုင် science fiction ရုပ်ရှင်တွေယူတယ်။အဲဒီတော့ဟို science fiction မြန်မာပြည်ပိုင်းနဲ့ science fiction ဇာတ်ကားတစ်ခုကိုကျွန်တော်အစောကြီးရဲ့ရိုက်ချင်ခဲ့တယ်အခုတန်တဲ့ထုတ်လုပ်သူတွေကိုဒုက္ခမပေးချင်လို့ကိုယ်တိုင်ရိုက်လိုက်တယ်ပဲဆိုတော့ဒါပေမဲ့ဒီကျမဖြစ်ချင်တာနဲ့လုံနေရတဲ့ပြိုင်ပွဲဝင်နေတဲ့ကမှမလေးရှားတိုင်အောင်မှအလုပ်လုပ်ကင်နေတဲ့အမှတ်စဉ်တစ်ပြိုင်ပွဲဝင်တက်ထားမိစဉ်ကရရှိသွားခဲ့တာပါဒါပြင် neutral ဆက်ကောင်နဲ့တူအောင်ပါဝင်တရုပ်ဆောင်အောင်မှဖြစ်ပြီးရွေးချယ်ခံရတဲ့အမျိုးသမီးဟာဇပင်းနဲ့မျက်ခုံးတွေကိုဖယ်ရှားအောင်မှပဲဖြစ်ပါတယ်ကျွန်တော်ပရိသတ်တွေအားလုံးကိုကျွန်တော်အရန်ချစ်ပါတယ်ပရိသတ်တွေအားလုံးမြန်မာတွေပိုင်နဲ့မြန်မာ science fiction ရုပ်ရှင်ကားတစ်ခုကိုဂုံယူစွာနဲ့ကြည့်လို့ရအောင်ကျွန်တော်ကြိုးစားပါမယ်အမှန်ပေါင်း318မှတ်နဲ့နံပါတ်1ဒီဇာတ်ကားကိုညာကြောင်ရုပ်ရှင်ထုတ်လို့ရေကဩဂလ26ရက်နေ့မှာဒရိုက်တာညိုမင်းလွင်နဲ့တူစတင်ရိုက်ကူးပေးသွားမှာဖြစ်ပြီးပရိသတ်တွေအတွက်အမြင့်ဆန်းတဲ့သိပ္ပံဇာတ်ကားတစ်ခုဖြစ်ဖန်တီးတင်ဆက်ပေးသွားမှာပဲဖြစ်ပါရှင်